Hi, channel BB family. That's why I'm going to be here. I'm going to be boss reaction channel. I'm going to choose live. I'm going to be out of the way. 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 Okay, but also during the morning, you know, mood your KI. Setting my type way in Tayimu to Uba sick council. The point when I sell Lee Umios up your toys or a drink on with you by no. Edo, mood your KI in Win, setting my lap drinking, Mudalumia, Tamaraki, and Ali Tamahanga. Don't I want to point Yanni? Sick on the Yaja, type way, cheat, I wing a suit about the Alisa, live with you, okay, we sit up in Jaya Tishia Varis with drink on with you by no. Zibian it, your guy Pumia, you are betraying a tape pick a cam, PDF guy, Yazada, Peter. ဒီပြူစောတီတီရွာထဲမှာရှိတယ်ဗောနော်စစ်ကောင်စီတရင်ရဲ့လူတွေရောရဲတွေရောပြင်ကိုထွက်လို့မရတဲ့အခြေအနေမှာတွေ့ရပါတယ်နော်နောက်တစ်သတင်းတစ်ပုဒ်ကတော့လာရှုံမြို့တရုတ်ဘုံကျောင်းလေးကျောင်းဘုံကျဲခရယာပြီးပျက်စီးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒီသတင်းကိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့တော့စစ်ကောင်စီကတော့တရုတ်ဘုံကျောင်းနေတော်မချမ်းဘူးဗောနော်ဘုံကျဲနေတဲ့အခြေအနေဖြစ
တွေလည်းရှိနေတာတွေ့ရပါတယ်เนาะအဲ့တော့ကျွန်တော်ပထမအဦးဆုံးကတော့ဗောနော်ကိုစီပြပြထားတဲ့သတင်းတူသတင်းကောင်းလေးကိုကျွန်တော်အရင်နားထောင်ကြည့်လိုက်အောင်เนาะအဲ့ဒါကတော့ဗာလဲဆိုတော့အင်ဒိုနီးရှားနိုင်ငံမှာတော်လိုင်းအုပ်စုမှကိုစလင်များပါဝင်သောမြမရွေးဆွေးနွေးပွဲကျင်းပနေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့တော်လိုင်းအုပ်စုခေါင်းဆောင်တွေပါတယ်ဆိုတော့တော်တော်လေးကိုဒီတော်လိုင်းနဲ့ပတ်သက်ပြီးတော့သတင်းတူတွေကြားမယ်ဆိုတာယုံကြည်ပါတယ်เนาะအဲ့ဒီသတင်းကိုတင်ဆက်ထားတဲ့ကိုစီရဲ့ဗီဒီယိုချက်လောက်ကြည့်အောင်เนาะတော့မင်္ဂလာသတင်းကြီးပေါ့ဗျာဟိုဘက်ရက်ွက်မှာတော့တော်လိုင်းမီးလောင်နေတာမှာတွေ့ကြတာပေါ့11 media group အစเนาะအယူဆုံးဒါလက်ွက်ဟာကိုလူတီအောင်လို့တင်နေဆိုပြီးတော့တင်ပြီးတော့ကြွကြွညံနေကြပြီဒါပါလဲဆိုတော့အင်ဒိုနီးရှားနိုင်ငံမှာကျွန်တော်တို့စစ်ခွေးလို့မင်းအောင်လိုင်းစစ်ခွေးဘက်ကဘာကိုယ်စားလှယ်မှမပါဘဲနဲ့တော်လိုင်းအင်အားစုတွေရဲ့အာဆီယံရဲ့ဥရောပတမကအဖွဲ့ကဒီတန်တမန်တွေကိုယ်စားလှယ်တွေအားလုံးကနော်လှုပ်ဝဲအစည်းအဝေးလုပ်နေပါတယ်ဆိုတော့တည်င်းပဲနော်ဒီတည်င်းနဲ့ပတ်သက်လို့ခစ်တင်မှာလည်းတင်ထားတယ်ကျွန်တော်တို့ဘက်ကခစ်တင်မီဒီယာမှာလည်းတင်ထားတယ်သူတို့ဘက်က11 media မှာတင်ထားပါတယ်ဒီဖွဲ့ကကျွန်တော်တို့အော်တိုဘားက4ရက်ကနေ5ရက်2ရက်ချင်းစီဝေးကိုလုံမှဖြစ်တယ်အဲ့တော့ဒါပေမဲ့ဒီအစည်းအဝေးမှာထူးခြားတာကစစ်ကောင်စီဘက်ကလည်းမပါဘူးစစ်ကောင်စီကိုကိုစားပြုတဲ့ဘက်ကလည်းဘာတကောင်မှမပါဘူးဖွဲ့တကောင်ကြောင်တမီတော်မပါဘဲနဲ့ကျွန်တော်တော်လှန်ရေးဖက်ချမ်းတော့စစ်ကောင်စီကိုအတိုက်ခံပြုနေတဲ့အဖွဲ့အစည်းတွေကိုတုံ့တက်ထားတယ်ဒါပေမဲ့ဒီအစည်းအဝေးနဲ့ပတ်သက်လို့မှတ်တမ်းထိုက်ပုံရိုက်လို့မရဘူးပြီးလို့ရှိရင်လျှို့ဝှက်အစည်းအဝေးဖြစ်တယ်လို့တော်လှန်အင်အားစုတွေဘက်ကထုတ်ပြန်လို့မရဘူးဆိုတဲ့အကြောင်းကိုလည်းထုတ်ပြန်ထားပါတယ်เนาะအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တစ်ဖက်မှာတော့စစ်စစ်ခုံးနေတယ်ဒါပေမဲ့နောက်ထပ်ဒေါရထွက်เสียတဲ့တင်းတစ်ခုလည်းကြုံလို့ပြောပြအောင်မယ်အဲ့ဒါဘာလဲဆိုတော့တရုတ်ကတော့ရှင်းပါတယ်เนาะသူကမွေးစားတာမင်းအောင်လိုင်းအပါအဝင်စစ်ခေါင်းဆောင်တွေအနိုင်ရရဲ့အတွက်ပေါ်တင်စိန်ခေါ်ရုပ်မာလာပါကြီးအဲ့ဒါဘာလဲဆိုတော့เนาะဒီကိုကန့်တက်များလာရှုကနေစုပ်ပေးရမယ်เนาะလက်ရှိကိုကန့်တက်များအပါအဝင်အဲ့ဘက်ကတော်လိုင်းအင်အားစုတွေကိုဆက်လက်ထောက်ပံ့နေမယ်အကောင်လုံနေမယ်ဆိုလို့ရှိရင်ဝါကိုလည်းဒဏ်ခတ်ရေးယူမယ်လို့ဟုတ်တယ်သူတို့ဘက်ကတရုတ်ကိုယ်စားလှယ်ကနေချိန်ချောက်လိုက်ဟုတ်တော့နော်ဒီဘောကနော်အဲ့တော့ရှင်းပါတယ်တရုတ်အနေနဲ့ကတော့စစ်ကောင်စီနိုင်မှစစ်အာဏာရှင်နေဒီတိုင်းပြည်မှာခြေလှယ်ခြေတိုင်းခြေလှယ်နေမှာသူတို့တိုင်းပြည်ကိုအချိုးအချောင်းအောက်ဈေးနဲ့သူတို့ရမှာမြစ်ဆောင်စီမံကိန်းလိုဟာမျိုးနော်ကျွန်တော်တို့ရင်းနှီးစိတ်ကမ်းလိုဟာမျိုးဒါမျိုးတွေကိုမတန်မဆဈေးတွေနဲ့ဂုံတွင်းစုပ်ခွင့်ရမယ်ဆိုတာကဒီမိုကရေစီတိုင်းပြည်ဖြစ်သွားရင်ဘယ်လိုမှလုပ်လို့မရတော့ဒါပေမဲ့လက်ရှိချိန်မှာသူတို့အကြောင်းပြချက်ကတော့အနောက်အုပ်စုနဲ့ညီဝါမှဆိုလို့ဆိုတော့เนาะစိုက်ဝါတစ်ခုနဲ့ဖုံးထားတာပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မြန်မာပြည်မှာကျွန်တော်တို့ဒီမိုကရေစီစနစ်နဲ့တွားမလားစစ်အာဏာရှင်စနစ်နဲ့ဆက်တွားမလားတရုတ်အတွက်ဘယ်စနစ်ကအကျိုးရှိတယ်ဒါလူတိုင်းသိပြီးသားဒီမိုကရေစီစနစ်၅နှစ်ဖြစ်သွားတယ်เนาะတရုတ်ကခြံစည်းရိုးလေးတိုးပြီးကာတောင်မှနိုင်ငံတော်အဆင့်အနေနဲ့ချက်ချင်းကန့်ကွက်ပြီးတော့ပြန်ဆုတ်ပေးခဲ့ရဟုတ်တယ်မမိကြအောင်မထင်ပါနဲ့เนาะဒေါ်အောင်ဆန်းစုကြည်နှစ်ထက်မှာအဲ့တော့အဲ့လိုအနေထားမှာတရုတ်ကဘလို့မှမြန်မာပြည်ကောင်းစားဝမ်းမအောင်လက်ခံစရာအကြောင်းမရှိဘူးအဲ့ဒီတွေ့တူဘက်ကအစွမ်းကုန်တူတိုက်မှာပဲဒါပေမဲ့ကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်ကလည်းစီးလုံးညီညွတ်ဖို့လိုအပ်တယ်တရုတ်ကကိုယ့်ကိုအဲ့လိုအကြက်ကင်ရမယ်ဆိုရင်တရုတ်ကိုကျွန်တော်တို့ဘလို့နီးနဲ့အကြက်ပြန်ကင်ထိုင်မှာလဲအဓိကကတော့ကျွန်တော်တို့ဘက်မှာစီးလုံးမှုလိုတယ်เนาะစီးလုံးမှုလိုတဲ့ဇကားကိုဘာကြောင့်ခဏခဏကျွန်တော်လည်းပြောရတာလဲဆိုရင်အခုလက်ရှိเนาะ NGO စုမိုးထားတဲ့ data တွေမှာ strength and the starling ပိတ်တဲ့ပြဿနာနဲ့တောင်မှဒေသခံပြည်သူတွေကြားမှာစံနှပ်ပြမယ်လို့ကြားပြီးရတာလုံးဝမဖြစ်သင့်တဲ့ကိစ္စ AUG ဘက်ကပြောတာတော့ဒီလက်ရှိလာရှိုးပါဝင်စစ်ကောင်စီကဘုံချဲတိုက်ခိုက်ခံနေရတဲ့ဒေသတွေကအတွင်းစီးပေါက်ကြားမှုကနေဖြစ်နေတယ်လို့ကြားပြီးရတယ်အဲ့တော့အတွင်းစီးပေါက်ကြားဆိုရင်ဒါကိုဘယ်လိုဖြေရှင်းမလဲန
เนาะตรุဖြည့်ရှင်းတာတော့ Starlink Internet line တွေကိုခဏပိတ်မယ်ပေါ့ဒါကိုပြည်သူတွေရဲ့လက်မခံဘူးပေါ့ဆိုတော့ပြည်သူနဲ့เนาะဒီကိုအချင်းချင်းကြားမှာဒီလိုမျိုးပွတ်တိုက်မှုဖြစ်เสียအကြောင်းမရှိဘူးเนาะစေတနာကြီးတွေဆိုတာအဲ့ဒီပွတ်တိုက်မှုကနေစကြတာเนาะဒါကြောင့်မို့လို့ဒီကိစ္စမျိုးတွေကိုကျွန်တော်တို့ရှောင်နိုင်တယ်များရှောင်ဖို့လိုတယ်စီးလုံးညီညွတ်မှုတွေကျွန်တော်ဘက်ကပြတ်သွားလို့မရဘူးအရန်အရေးကြီးတဲ့အချိန်ရောက်နေပြီဒါညမအရေးပါပေါ့เนาะကဘာနဲ့ရှင်နဲ့ညမအရေးမှာဒီလက်ရှိထိုင်းမှာဆိုတော့ကျွန်တော်တို့တီးတန့်ပြောစရာရှိပါလိမ့်တယ်တကယ်ကိုအရေးကြီးတဲ့အစိတ်အပိုင်းကိုကျွန်တော်တို့နိုင်ငံရေးအနေထားကရေချိန်တစ်ခုရောက်နေပါเนาะအဲ့တော့လက်ရှိအင်ဒိုနီးရှားနိုင်ငံကိုတော့ကျေးဇူးတင်တယ်ဥရောပတမကအဖွဲ့ဝင်တွေအားလုံးကိုယ်စားလှယ်တွေအားလုံးတန်တမန်တွေအားလုံးကိုကျွန်တော်တို့မြန်မာနိုင်ငံသားတွေကိုစားအရေးပဲကျေးဇူးတင်တယ်တော်လိုင်းအင်အားစုတွေကိုအခုလိုလက်ခံတွေ့ဆုံပြီးတော့တော်လိုင်းအင်အားစုတွေရဲ့စကားကိုနားထောင်ပေးတဲ့ဟာဒါကျွန်တော်တို့အမှန်တရားဘက်ကိုမျက်နှာမူပေးတာလည်းအထူးတူပဲဘာဖြစ်လို့လဲကဘာကြီးနေတဲ့နိုင်မျိုးရွေးလောင်းကြတဲ့ဆိုပေမဲ့ပြည်သူ့ရဲ့အတန်လေးတော့နားထောင်ဖို့ကောင်းတယ်ဟုတ်တယ်တော့မြန်မာပြည်သူအတန်နဲ့အနီးဆက်ဆုံးအရာဒီရှင်းရှင်းလေးပါပဲတော်လိုင်းအင်အားစုတွေပါပဲနော် AUG ဆိုတာဘယ်ရောက်ပေါ်ပေါက်လာတယ် CRPA ကပေါ်ပေါက်လာတယ် CRPA ဆိုတာဘယ်ရောက်ပေါ်ပေါက်လာတယ်2020ရွေးကောက်ပွဲမှာပြည်သူရွေးချယ်တင်မြောက်ခဲ့တဲ့လွှတ်တော်အမတ်တွေကနေဖွဲ့စည်းခဲ့ပြီးမှ CRPA ဖြစ်တယ်အဲ့တော့ဒီလူတွေဒီပြည်သူတွေရွေးချယ်ထားတဲ့ကိုယ်စားလှယ်ဖြစ်တဲ့အတွက်ပြည်သူကိုယ်စားလှယ်တွေကနေပေါက်ပွဲလာတာဒီပြည်သူရဲ့အတန်ပဲဖြစ်တယ်။နော်အဲ့တော့ CRPH အရင်ဆုံးပေါ်ပေါက်လာတယ် CRPH ကနေ NUG ပေါ်ပေါက်လာတယ် NUG ရဲ့အောက်မှာနော်ဒီစစ်ကောင်စီရဲ့မတော်မတရားပြုတ်တိမှုနော်ရင်းရဲဆက်ဆက်နော်နှိပ်ကွပ်မှုဘာကြောင့်ဒီလိုပြောရတာလဲအာဏာ2021နှစ်လပိုင်းတရက်နေမှာအာဏာတိန်းနေဗျာကျွန်တော်ခဏခဏပြောပါဒီစကားနော်3လပိုင်းမတ်လ3လပိုင်း30ရက်နေမှာစစ်ကောင်စီကနော်ကျွန်တော်တို့စံနှပြတဲ့ပြည်သူကိုနှိပ်ကွထားတာလူပေါင်း900ကျော်ပြီအဲ့ဒီချိန်မှာ PDL လည်းမပေါ်သေးဘူးเนาะဘယ်ပြည်သူမှလက်နဲ့မကင်သေးဘူးဒါပေမဲ့ပြည်သူ900ကျော်ကိုစစ်ကောင်စီကပြစ်တက်ထားပြီငြိမ်းချမ်းစွာစံနှထုတ်ဖော်တဲ့လူတွေကိုပြစ်တက်ထားတာဒါကြောင့်မို့လို့မခံနိုင်တဲ့အဆုံးမှာပြည်သူတွေကကိုယ့်ကိုခုခံတွန်းလှန်စစ်ဆိုတဲ့အရာကိုတိဆောက်ပြီးတော့ PDL ဆိုတာဖြစ်ပေါ်လာအဲ့တော့ PDL ဒီပြည်သူ PDL ဆိုတာဘယ်သူမှငင်းလို့မရဘူးဟုတ်တယ်မလားအဲ့တော့အစပြန်သွားမယ်ဆိုရင်ပြည်သူရွေးချယ်ထားတဲ့ကိုယ်စားလှယ်တွေကနေ CRPA ဖွဲ့တယ် CRPA ဖွဲ့ပြီးတော့ CRPA ကနေတစင် NG အစိုးရဒီကြားကာလတော်လိုင်းကာလအစိုးရတရားကိုဖွဲ့စည်းပေးလိုက်အဲ့ဒီအစိုးရဥဆောင်မှုအောက်မှာဝင်းနစ်ကပြောသလိုအာဏာသိမ်းတာကိုလက်မခံတဲ့ပြည်သူတွေကစံနှထုတ်ဖော်ပြီးတော့စံနှဖော်တာကိုဖြိုခွင်းခံပြီးတော့ရရလက်နဲ့ဆွဲကင်ပြီးတော့ခုခံတွန်းလှန်စင်ဖြစ်လာတယ်အဲ့တော့ဒါတွေက PDF ဖြစ်လာတယ်အဲ့တော့ PDF ဒီပြည်သူက PDF ဆိုတာဘယ်လိုမှခွဲခြားလို့မရဘူးဒါကြောင့်မို့လို့ပြည်သူတဲ့အနီးဆက်ဆုံးအတန်အနည်းဆက်ဆုံးဆန္ဒကိုလိုချင်တော်လိုင်းအင်အားစုတွေရှိမှာပဲပြည်သူ့ရဲ့ဆန္ဒပြည်သူ့ရဲ့အတန်ရှိတယ်နိုင်ငံလုံးမခံနိုင်တော့ပြန်တိုက်တဲ့ပြည်သူကိုလည်းနိုင်ငံဘန်နာတွေအတုံးပြူထားတဲ့ဒီခင်မီလက်နက်တွေလေရင်တွေအတုံးပြူပြီးတော့တခါခြေမုံးပြစ်တယ်နော်အခုတခါတဘာဘင်းအန်တွေခန်းနေရတယ်တဘာဘင်းအန်တွေကိုတူကိုယ်တိုင်မကူညီမစောင့်ရှောက်တဲ့အပြင်နော်ဘင်းပန်ဝင်ချင်းနိုင်ငံတွေကူညီမှုကိုလည်းလက်မခံဘူးသူတွေသူ့လက်ထဲကိုထည့်ခိုင်းတယ်အချားပြည်သူအချင်းချင်းကူညီဆောင်ရှားမှုကိုလည်းလက်မခံပြဘူးเนาะအခုတခါထပ်ပြီးတော့ဒူအာနာရရင်အတွက်တလောက်ရေမြုပ်ပြီးတိုင်းပြည်စုပ်ပြတ်နေတဲ့အချိန်မှာဘုံတွေထက်ကျဲပြစ်တယ်ဘုံကျဲပြီးတော့ဒူအာနာရရင်အတွက်တကောင်စင်းဆိုတဲ့ဟာကိုကောင်းစင်ပြပြီးတော့လူမှုရေးစင်းရင်ထက်ကောက်အဲ့တော့ဒီတကောင်စင်းရနေတခါသူတို့ကနိုင်ငံတကာထပ်လိမ်ဖို့အတွက်ရွေးကောက်ပွဲဆိုတာလက်အောင်မယ်အဲ့တော့ဒီလိုမျိုးဟာမျိုးကိုနိုင်ငံတကာအတိုင်းဝိုင်းနေတဲ့လေဒီလိုအစိုးရတရက်မျိုးကိုချင်းအတွက်အစိုးရမဟုတ်ပါဘူးပြတာပြည်သူရွေးချယ်တင်မြှောက်မထားတဲ့အတွက်အစိုးရလို့ခေါ်မထိုက်ပါဘူးဒီလိုအဖွဲ့အစည်းတည်ရမျိုးပေါ့နော်ဒါရှင်းပါလေစစ်ခေါင်းဆောင်တွေဖွဲ့စည်းရတဲ့အဖွဲ့အစည်းအစင်ပဲဟုတ်တယ်ဖွဲ့စည်းစင်ပဲဒီလိုမျိုးအောက်တန်းကျတဲ့အဖွဲ့အစည်းတည်ရမျိုးကိုနိုင်ငံတကာအနေနဲ့လည်းလုံးဝလက်မခံတင်ပါဘူးလက်ခံလိုက်မယ်ဆိုအဲ့ဒီနိုင်ငံလည်းအလိုလိုနေနဲ့တန်ဖိုးတိတ်ခါကြောက်သွားမှာအဲ့တော့အာဆီယံအနေနဲ့လက်ရှိကမ္ဘာပေါ်မှာဥဆောင်နေတဲ့အဖွဲ့တွေဥရောပတမကတို့ဟောတော့စတင်ပြင်ရှိသလိုကျွန်တော်အာရှတိုက်မှာဆိုအဓိကအာဆီယံခန့်ကဏ္ဍကြတာအာဆီယံပေါ့အာဆီယံအနေနဲ့လည်းဘယ်လိုမျိုးလူသားမဆန်တဲ့အဖွဲ့အစည်းတစ်ခုကိုနေရာပေးနေမယ်ဆိုတာအခုအင်ဒိုနီးရှားလောက်ရမျိုးလိုမျိုးเนาะဆွေးနွေးမှုတွေလက်ခံဖို့တော့ကျွန်တော်တို့လက်ခံပါလို့ကျွန်တော်တို့အရင်ဆုံးတောင်းဆိုစရာမလိုဘူးကျွန်တော်တို့ခံစားနေရတဲ့အရာကျွန်တော်နိုင်ငံမှာဖြစ်တည်နေတဲ့အရာနှစ်ဖက်လုံးကိုမျှပြီးနားထောင်ပေးလာကြမယ်ဆိုရင်ကျွန်တော်တို့အာရှတိုက်ကြီးကเนาะတကယ်လူသားဆန်တဲ့အပိုင်းဝိုင်းတစ်ခုဖြစ်လာမှာကြီးနေပါတယ်။เนาะဒါကြောင့်မလို့ဒီနေ့မှာတော့အင်ဒိုနီးရှားနိုင်ငံနဲ့တကွဒီဥရောပတမကကိုယ်စားလှယ်တွေအားလုံးเนาะကျေးဇူးအရမ်းပဲတင်ရှိပါတယ်။ကျွန်တော်တို့မြန်မာပြည်သူတွေရဲ့အတန်ကိုနားထောင်ပေးပြီးတော့မြန်မာပြည်သူတွေဘက်ကအခုလိုမျိုးကြီးစုပေးတဲ့
နိုင်ငံတကာခေါင်းဆောင်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒါကျွန်တော်တယောက်တည်းဆန္ဒတွေမဟုတ်ဘူးမြန်မာပြည်သားအားလုံးရဲ့ဆန္ဒပါပဲကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီအင်ဒိုနီးရှားရဲ့ဖိတ်ခေါ်မှုကတော့တကယ်ပဲထူးခြားတာဖြစ်ပါတယ်နော်သတင်းကောင်းတွေထွက်လာဖို့လည်းကျွန်တော်တို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့နောက်သတင်းတစ်ပုဒ်ကတော့ကချီပြည်နယ်မှာ KIA တင်ထားတဲ့မြို့ဆယ်မြို့ထိရှိလာတဲ့ဆိုတော့သတင်းလေးကျွန်တော်ထောက်ကြည့်လိုက်အောင်နော်ပြီးခဲ့တဲ့မတ်လ9ရက်နေ့ကစက KIA ပူးပေါင်းတပ်တွေကစစ်တပ်စခန်းပေါင်းများစွာကိုထိုးစစ်ဆင်ခဲ့ပြီးတဲ့နောက်စွမ်ပရာဘန်အင်ဂျန်ရန်စတုံးစင်ဘိုမြို့လဒေါ်ဖုံးရန်မိုးမောက်နေဆက်ကုံတွေမြို့ဖြစ်တဲ့လွယ်ချင်နဲ့ရှမ်းမြောက်ကမဘိန်းမြို့တွေကိုတင်ပိုက်ထားနိုင်တာပါချီပွေမြို့နဲ့ဆော်လုံးမြို့တွေကိုတင်ပိုက်နိုင်ခဲ့ပြီးတဲ့နောက်တော်လိုင်းတပ်တွေအနေနဲ့ပြည်နယ်မြို့တော်မြကြီးနားကိုဦးတည်တဲ့စစ်ဆင်ရေးတွေကိုမြင်လာရနိုင်တယ်လို့လည်းနိုင်ငံရေးစည်းရေးလေးလာသူတွေကခံမှန်းကြပါတယ်။ကဲပမော်နဲ့မြကြီးနားကိုကရင်ကထပ်ပြီးတော့တိမ့်မဲ့ဖို့စီစဉ်နေတယ်ဆိုတဲ့အကြောင်းမျိုးဖြစ်ပါတယ်နော်။သတင်းကောင်းလေးဖြစ်ပါတယ်။ကဲဒီအပိုင်းတွေမှာတော့ hop နေတာကတော့ဒီဖေကုံမြို့ဖေကုံနားမှာပေါ့နော်။ဒီဇီဒီပထိုးတွေခေါင်းပြက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးကိုသတင်းတွေကပြည့်နေဖြစ်ပါတယ်နော်။အဲ့ဒါကတော့တေချာပြောစဉ်းစားကြည့်မယ်ဆိုရင်တော့ဆစ်ကောက်စီလက်ချက်ပဲဖြစ်ပါတယ်နော်။အဲ့တော့ဒီဖေအားဇီဒီပထိုးတွေခေါင်းပြက်ခံရတဲ့ဗီဒီယို file လေးကျွန်တော်အရင်ကြည့်လာအောင်နော်။အဲ့တော့ဦးတယောက်ကရေချက်ရှိရှိဒီဘာသာရေးအတွက်ပေါ့နော်ဘာသာရေးတော့အဲ့ဒီကဖြစ်အောင်တမင်လို့တော့တဲ့အနေထားမှာတွေ့ရပါတယ်နော်အဲ့တော့ဒါမျိုးဘာသာရေးဖိနိမခဖြစ်ဖို့လုပ်တာဘာလို့လဲဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်စစ်ကောင်စီပဲဖြစ်ပါဒါပထမဆုံးချိန်မဟုတ်ဘူးနော်ဒီလိုချိန်ပေါ့ပြောများဆိုဖြစ်ခဲ့ပြီပေါ့နော်ရှမ်းမြောက်ကလည်းသူတို့ပဲစပြီးမှပေါ့ပါတယ်နော်ပြီးရင်သူကဒီပစိပထိုးတွေဒီဖို့ဖို့ဒီဖျားကြောင်းကန်နေအားလုံးဘုံကျတာလည်းသူတို့ပဲဖြစ်ပါရဲ့နော်တကယ်ကဆိုဘလောက်ထိရဲ့ဆက်ဆက်လောက်သွားလဲဆိုကြည့်ပါဦးဒီလိုမျိုးဝါရာမိုင်းဖြည့်ဖို့နော်သူတို့ဒီလိုမျိုးအရင်ဆုံးစပြီးလောက်ဆောင်မှာဖြစ်ပါတယ်အဲ့ဒီကြောင်းကိုပြောထားတယ်ကြော်ဆိုးရပြီတော့ကျွန်တော်တစ်ချက်လောက်ကြည့်ကြအောင်ဟောသတင်းတစ်ပုဒ်ကိုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ရှမ်းကယားနယ်ဆက်ရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်ရဲ့အဆက်အဲ့ဒီမှာရှိတဲ့ဖဲကုံမြို့နယ်လက်ဤကျေးရွာအဆိုပါကျေးရွာမှာအဆိုပါကျေးရွာရဲ့အနီးမှာအနီးတောင်ကုန်းပေါ်မှာကျွန်တော်ဇေဒီရှိပါတယ်အဆိုပါဇေဒီထဲမှာတရားကိုယ်ဝန်တော်မူတဲ့စင်းနုတော်ရှစ်စုရှိပါတယ်အဲ့ဒီစင်းနုတော်ရှစ်စုကို KNPP PDF ဖွဲ့တွေကဖျားစင်းနုတော်ရဲ့ခေါင်းကိုဖျက်ပလိုက်ပါတယ်အဲ့တော့အချို့သောခေါင်းတွေကကျွန်တော်တို့ယနေ့ထိရှာလို့မတွေ့သေးပါဘူးအချို့သောခေါင်းတစ်ခေါင်းတော့ဖျားရဲ့ဒီမျက်နှာတော်ပေါ့ဗျာဦးခေါင်းတော်တစုနှစုလောက်ကတော့ကျွန်တော်တို့ပြန်တွေ့ရတော့သိရတယ်အဲ့တော့အခြေအနေကတော့ဆိုပါတယ်အဲ့ဒီအခြေအနေရဲ့မြင်မြင်တာသူမျိုးကိုတင်ပြပါမယ်ရှန်ကယားနေဆက်မှာကပိုတိုင်းသားတွေနေထိုင်တဲ့ကျေးရွာတွေရှိတယ်ပြီးတော့ကျွန်တော်ကယံတိုင်းသားတွေနေထိုင်တဲ့ကျေးရွာတွေရှိတယ်ပိုတိုင်းသားတွေနေထိုင်တဲ့ကျေးရွာကဗုဒ္ဓဘာသာကိုကိုးကွယ်ပြီးတော့ကယံတိုင်းသားတွေနေထိုင်တဲ့ကျေးရွာတွေကတော့ခရစ်ယာန်ဘာသာကိုးကွယ်ပါတယ်ကဲအဲဆိုကြားတဲ့အတိုင်းပါနော်ခရစ်ယာန်နဲ့ဗုဒ္ဓဘာသာနဲ့ကိုသွေးခွဲခြင်းနဲ့အချိန်ဒီမှာတွေ့ရပါတယ်နော်အဲ့တော့ကျွန်တော်ဆက်ပြီးပြတော့ဆက်ပြီးပြောရင်လည်းသူကဒီအကြောင်းလေးပြောမှဖြစ်ပါတယ်နော်ဒီမှာပြပေးတာကတော့ဒီဘာသာရေးနဲ့ပတ်သက်ပြီးသွေးဘလောက်ပဲခွဲပါနော်တော်လိုင်းတစ်ဖွဲ့ဒီပြည်သူတွေရတယ်ပေါ့နော်ဒီအကြောင်းလေးကိုသိရှိနားလည်ပြီးတော့ဒီပုံမှာသွေးမဆူသွားဖို့လိုပါတယ်နော်ဒါတွေကသတိထားမယ့်အရာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့မှာအရန်ဟောက်တဲ့ဒီနောက်တဲ့သတင်းတစ်ခုကဘာလဲဆိုတော့ပေါ့နော်ဒီမေအောင်လိုင်းစစ်အုပ်စုပြုတ်ကြမှာကိုတရုတ်ဆိုရကမလိုလားဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့အစည်းအဝေးမှတ်တမ်းတွေထွက်လာတာဖြစ်ပါတယ်နော်အဲ့ဒါကိုမြန်မာနောက်မှသွားယူမှကြည့်လို့ရပါတယ်နော်အဲ့တော့အစည်းအဝေးမှတ်တမ်းပါလေပါလေဆိုတော့ MMDA ကိုလက်နက်မရောင်းဖို့ပေါ့နော်အဝကိုသူတို့ပြောထားတဲ့သတင်းပေါ့နော်ပြီးတော့ဝပီမှာကုကန်ဒေတာဆဲလို့လက်နက်စစ်အသုံးဆောင်ပစ္စည်းလောင်စာစီစေးဝါရိတ်ခါလုံးဝတည်ဆောင်ခြင်းကိုခွင့်မပြုဘူးတဲ့ကုကန်ဒေတာတဲသို့စစ်ရင်းနှင့်နှီးပညာကျွမ်းကျင်သူများဝပီတွေမှာတဆင့်အဝင်မခံရဘူးဆိုတဲ့သတင်းတွေပဲဖြစ်ပါတယ်နော်အဲ့တော့သူတို့က MMDA ကိုတော်တော်လေးကိုထိတ်ချုပ်ထားတဲ့အနေအထားမှာရှိပါတယ်နော်ဒါပြင်ဒီမှာထပ်ပြီးတော့သူထုတ်ထားတာကိုကန့်တက်များလာရှုကနေစုတ်ပေးရမယ်တဲ့တော်တော်လေးကိုမိုက်ရိုင်းတဲ့ထုတ်ပြန်ချက်တွေဖြစ်ပါရဲ့နော်ကိုကန့်နဲ့မာမီတက်များဆက်လက်ထောက်ပံ့နေပါကဝါတက်ဖွဲ့ကိုလည်းအပြစ်ပေးမယ်ဟုတ်တရုတ်ကိုယ်စားလှယ်ချင်းချောက်ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့ဒါဆိုကြည့်လိုက်ပါနော်ကိုကန့်တို့ဘာလို့ဆိုတာကဝါရဲ့ထောက်ပံ့မှုနဲ့သူတို့လှုပ်ဆောင်နေတာဖြစ်ပါတယ်အခုဆိုရင်ဒီဝါကိုတော့မှသူတို့ကချင်းချောက်ထားတဲ့အနေအထားမှာရှိပါရဲ့နော်အဲ့တော့ဒီမှာဘယ်လိုရေးထားလဲဆိုတော့မြန်မာစစ်တပ်ဒီမြန်မာနိုင်ငံကိုထူထောင်ထားသူဖြစ်ကြောင်း UNG တုတ်ဒေါက်ဆာစုကြည် NLD ပါတီစစ်တပ်ကိုအစားထိုးဝင်ရောက်ပြီးမရနိုင်ကြောင်းစစ်တပ်ပြိုကျပြီးအနောက်နိုင်ငံများနဲ့နီးစပ်သည့် UNG နဲ့ PDF အုပ်စုများနိုင်ရသွားပြီကိုတရုတ်ကလုံးဝလက်ခံမီမဟုတ်ကြောင်းနဲ့လာရှုမျိုးမှာကိုကန့်တပ်များမဆုတ်မသွားမချင်းကိုကန့်ဒေသကိုပိတ်ဆို့ထားဖို့ကိုရုပ်သိမ်းပေးမီမဟုတ်သည့်အပြင်ပုံမပြင်းထန်သည့်ရေးယူမှုများတရုတ်နိုင်ငံကလှုပ်ဆောင်သွားမည်ဟုတရုတ်အထူးကိုယ်စားလှယ်တိတ်ရှိကျွင်းကဝါခေါင်းဆောင်များပြောကြားခဲ့သည်ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့မြင်တဲ့အတိုင်းပဲပေါ့နော်ဒီတရုတ်ကတော့တော်တော်လေးကိုဝင်ဆွတ်ဖက်နေတဲ့အနေထားဖြစ်ပါတယ်เนาะအဲ့တော့ MMD ကလာရှုမြို့နဲ့တကယ်လို့ဆုတ်ခွာပေးခဲ့တယ်ဆိုရင်တော့တော်တော်လေးကိုသူတို့ဘက်မှလည်းရှက်ကွဲမဲ့အခြေအနေရှိပါတယ်เนาะဘာလို့လဲဆိုတော့လာရှုမြို့ကိုတင်ပိုက်တဲ့အခါမှာလွယ်လွယ်လေးတင်ပိုက်ရရှိတာမဟုတ်ပါဘူးเนาะအသက်ဒီ 3D
လက်နက်တွေအများကြီးအဆုံးရှုံးခံရမှာရရှိခဲ့တာဖြစ်ပါတယ်နော်အဲ့တော့ MMDA ကလော့ဆိုတော့အကျဲ့ရိုက်တဲ့အခြေအနေပါရှိပါတယ်တရုတ်ရဲ့ PR အကြီးကြီးကြားရောက်နေတာဖြစ်ပါတယ်ဗျနော်ဒါပေမဲ့လည်းသူတို့အဆုံးဖြတ်ချက်မှန်မှန်ကန်ကန်နေပါတော့နော်ဘယ်လိုမျိုးဆုံးဖြတ်မလဲဆိုတော့ကျွန်တော်စိတ်ဝင်စားဖို့ကောင်းပါတယ်နော်အဲ့တော့ဗျနော်တရုတ်ကဒီစစ်ကောင်စီကိုဘယ်လောက်ထိထောက်ပံ့ထားလဲဘယ်လိုမျိုးအခြေအနေရှိလဲဆိုတော့တင်ဆက်ထားတဲ့သတင်းကိုလည်းကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်အကောင်နဲ့နိုင်ငံရေးစနစ်တစ်ခုဖြစ်ပေါ်လာရေးကိုသာဦးစားပေးပြီးအကောင်ထဲဖော်ဖို့စူးစမ်းနေတယ်လို့တရုတ်မြန်မာအရေးလေလာသူတွေကသုံးသပ်ပြောဆိုပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်စစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံရဲ့စီးရေးနိုင်ငံရေးအခြေအနေတွေကိုပြန်လည်တည်ငြိမ်အောင်တရုတ်နိုင်ငံဘက်ကစဉ်းစားတဲ့အခါမှာတော်လိုင်းအင်အားစုတွေလိုချင်တဲ့လူလူထောက်ခံမှုအရာပေါ်ပေါက်လာမဲ့အစိုးရမျိုးဒါမှမဟုတ်ဒီမိုကရေစီစံတဲ့စနစ်မျိုးကိုလိုလားဟန်မတူပဲတစုတစ်ဖွဲ့တဦးတယောက်ထဲကနေဘိုလ်ချုပ်ကန်မှုအားကောင်းတဲ့စနစ်မျိုးကိုပိုလိုလားနေတယ်လို့တရုတ်မြန်မာရေးလေလာသူတွေကသုံးသပ်ပြောဆိုပါတယ်။ဒါကြောင့်ပဲလူလူထောက်ခံမှုရှိတဲ့မျိုးသားညီညွတ်ရေးအစိုးရနဲ့အာဏာရှင်စံကြည်တပေါင်းစုတွေအပြင်အနောက်နိုင်ငံအစိုးရတွေနဲ့နှိစက်မှုရှိတယ်လို့ယူဆတဲ့တိုင်းရင်းသားတော်လိုင်းအဖွဲ့တွေကိုတရုတ်နိုင်ငံကဆွေးနွေးညှိနှိုင်းမှုတွေမလုပ်ဘဲမြန်မာနိုင်ငံငြိမ်းချမ်းရေးအတွက်ဆိုတဲ့ခေါင်းစဉ်အောက်မှာအာဏာသိမ်းစစ်တပ်နဲ့တရုတ်အစိုးရရဲ့ဩဇာတက်ရောက်မှုရှိတဲ့တိုင်းရင်းသားအဖွဲ့တွေကိုသာတွဲဆုံစီပြီး2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသက်သွင်းပြီးစစ်တပ်အာဏာတည်မြဲရေးကိုစူးစမ်းပေးနေတာလို့ဆိုပါတယ်။ကဲဒါဆိုတော့ဒီအတိုင်းပါเนาะ2008ဥပဒေကိုသူတို့ပြန်ပြီးတော့ဖော်ဆောင်နေတာတွေ့ရပါเนาะဒီထက်မှပြောသလိုဆိုရင်တော့ဒီဒီမိုကရေစီနဲ့တွားမယ်ပေါ့နော်ဒီဖရီဒရီအုပ်ချုပ်ရေးတွေကိုသူတို့စိတ်ဝင်စားပေါ့နော်ဒီဘိုချုပ်ကိုင်မှုစနစ်ဖြစ်တဲ့ဒီမင်းအောင်လိုင်းရဲ့စစ်တပ်အုပ်ချုပ်တဲ့ပုံစံကိုသူတို့ကပို့ပြီးတော့နေရာပေးတဲ့အနေအထားမှာတွေ့ရပါတယ်နော်အဲ့တော့မြန်မာပြည်ရဲ့ရှိရတော်တော်ရင်းလေးစရာကောင်းနေပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ရခိုင်သတင်းလေးတွေကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်ရခိုင်ပြည်နယ်မှာဘာတွေဖြစ်နေလဲဆိုတော့မင်းငယ်ရက်ွက်အပါအဝင်မျိုးပေါ်ရက်ွက်တွေအားလုံးနှီးပါကစပေးဆောင်တွေရဲ့နေအိမ်တွေကိုတကိုးတွေကဖောက်ထွင်းကအင်းအသုံးဆောင်ပစ္စည်းတွေတန်တို့တန်ဆာတွေနဲ့အင်ပဒင်းပေါက်တွေကအစဖြက်စည်းယူဆောင်ကမွတ်စလင်ဈေးကတိုင်တွေကိုဈေးပေါပေါနဲ့ရောင်းချနေကြတာဖြစ်တယ်လို့မြို့ခံတွေကပြောကြပါတယ်။အင်းတွေကိုရခိုင်လူမျိုးတွေကဖြက်ပြီးမွတ်စလင်ဈေးမှာဈေးပေါပေါနဲ့သွားရောက်ရောင်းချနေကြတာဖြစ်တယ်လို့စစ်တွေမြို့ခံအမျိုးသမီးတယောက်ကလည်းပြောပါတယ်။ဒီပစ္စည်းတွေကိုကားကြီးကားငယ်သုံးပြီးဆိုင်ကယ်တွေတုံးလေးတွေနဲ့မျိုးပေါ်ရက်ွက်တွေကိုဖျက်ဆီးပြီးမွတ်စလင်ကြီးရွာတွေကိုနေကင်းကြောင်တာပေါ်ပေါ်တင်တင်သွားရောက်သေယူရောင်းချနေကြတာဖြစ်ပေမဲ့လမ်းဆောင်လမ်းခွာတွေမှာကင်းဆောင်နေကြတဲ့စစ်ကောင်စီတပ်သားတွေဟာတစုံတရာပြောဆိုတာမျိုးဟန်တာစစ်ဆေးတာမျိုးလည်းမရှိဘူးလို့သိရပါတယ်။အခုလိုဥပဒေမေးလုပ်ရက်တွေလှုပ်ဆောင်နေကြတဲ့အပေါ်မှာတစုံတရာအပြစ်သည်အရေးယူမှုမရှိသလိုစစ်ကောင်စီတာဝန်ရှိသူတွေအနေနဲ့ဖမ်းဆီးအရေးယူတာမျိုးလုံးဝမရှိဘူးလို့လည်းမျက်မြင်မျိုးခံတယောက်ကနရီစရာသတင်းဌာနကိုပြောပါတယ်ရှင်။ကျောက်ပြုံမြို့နယ်မှာကုန်ဝေးပြီးပြန်လာသူတွေကိုစစ်ကောင်စီကဒရုန်းနဲ့ပစ်ခတ်လို့9ယောက်လောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရရှိပါတယ်။ကလမာကျွန်းကြီးရွာကဒေသခံ9ယောက်ဟာပြီးခဲ့တဲ့အောက်တိုဘာလ1ရက်နေ့မှာစနေမျိုးကနေကုန်ဝေးပြီးဆက်လေတစီနဲ့ပြန်လာစဉ်စစ်ကောင်စီရဲ့တောင်မော်ကြီးရေတပ်စခန်းကဒရုန်းနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့စနေဒေသခံတယောက်ကနရင်စရာကိုပြောပါတယ်။ပစ်ခတ်ခံရသူတွေရဲ့လေကိုဈီးချစိတ်ကန်းပိတ်ဆိုင်တောင်မော်မှာရပ်ထားပြီးဒီပေါ်မတက်သေးခင်တောင်မော်ကြီးဘက်ကစစ်ကောင်စီဒရုန်းကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့သူကဆက်ပြောပါရယ်။တရားရရှိသူတွေကိုတော့နှိစက်ရဆေးပေးခန်းမှာစေကုသပေးထားတယ်လို့ကြောက်ဖြူဒေသခံအမျိုးသားကြောက်ဖြူမှာတောင်မော်ကြီးရေတပ်စခန်းနဲ့ရန်နာထားတဲ့နေပြည်တော်ကနေစင်းချောင်းတိုက်နေဖက်ကိုမကြာခဏဆိုသလိုလက်နက်ကြီးကြီးတွေပစ်ခတ်မှုတွေရှိနေတယ်လို့ဒေသခံတွေကပြောကြပါရယ်။ကျွန်တော်နောက်ထပ်ပါတော့ဒီခေတ်ကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်ကိုတော့ကြည့်လိုက်အောင်နော်။ကံကောမြို့နယ်တွင်မှာစစ်ရေးသတင်းပေါက်ကြားတာမျိုးမရှိရအောင်အခကျင်းငွေပေးပြီးအသုံးပြုနေတဲ့ Starlink Wi-Fi line တွေကိုယာယီပိတ်ပင်ထားမယ်လို့တပ်ဆိုင်ရာတော်လှန်ရေးအင်အားစုအသီးသီးကပြောထားပါတယ်။လက်ရှိလာရှိုးမြို့မှာအကြမ်းဖက်စစ်ကောင်စီဘက်ကစစ်တပ်သတင်းပေးတွေရဲ့သတင်းပေးပို့မှုအပေါ်မူတည်ပြီးစစ်တပ်ကလင်းအင်းနဲ့ဘုံကျဲတာတွေဇက်တိုက်လှုပ်လာတဲ့အတွက်စစ်ရေးသတင်းတွေပေါက်ကြားမှုမရှိအောင်လာရှိုးမြို့မှာအခပေး Starlink Wi-Fi line တွေကိုယာယီပိတ်ထားမှာဖြစ်တယ်လို့သဆိုင်ရာတော်လိုင်းဤအနာပိုင်တွေကညွန်ချလာတယ်လို့လာရှိုးမြို့နေပြည်သူတွေကပြောထားပါတယ်။ဒါအပြင်တပတ်ကစကိုင်းတိုင်းကောလင်းမြို့နယ်မှာလည်းအလားတူစစ်ရေးသတင်းတွေပေါက်ကြားမှုမရှိရလေအောင်အခပေးစတာလင် Wi-Fi line တွေကိုယာယီပိတ်ထားမှာဖြစ်တယ်လို့လည်းပြည်သူကာကွယ်ရေးတပ်တွေကအတိပေးထုတ်ပြန်ထားတယ်လို့သိရပါတယ်။တပတ်က MG ကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသရုံးရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးကံကောခရိုင်ပြည်သူအုပ်ချုပ်ရေးအဖွဲ့ကလည်းကံကောမြို့နယ်အတွင်းမှာမလိုအပ်တဲ့စီးရဲသတင်းပေါက်ကြားမှုတွေမရှိရလေအောင်
အခပေး Starlink Wi-Fi အသုံးပြုတာတွေကိုတလားတတိပိတ်ပင်ထားဖို့ညွှန်ကြားထားတယ်လို့လည်းသိရပါတယ်ခင်ဗျပျော့ထားပါတယ်ခင်ဗျအခုတခါဆက်ချင်တာကတော့ပြည်တွင်းမှာစစ်တပ်ဒေါက်တိုင်ကမ်မောဇာအုပ်စုရဲ့အောင်ကဝင်းပိုင်ဆိုင်တဲ့ Brighter Energy Retail Company ကနေစစ်ကောင်စီရဲ့ထောက်ပို့တပ်တွေအတွက်73စီလီတာ6သိန်းနီးပါတင်သွင်းပေးထားတယ်လို့သိရပါတယ်အဲ့ဒီကမ်မောဇာအုပ်စုရဲ့အောင်ကဝင်းလို့ခေါ်တဲ့ဆရာကျောင်းပိုင်ဆိုင်တဲ့ Brighter Energy Retail နဲ့ Brighter Energy Company တွေဟာစစ်ကောင်စီလောက်မှရှိတဲ့တရင်တပ်ဖွဲ့တွေအတွက်73စီတင်သွင်းပေးတာတွေအပြင်လေရင်စီတင်သွင်းမှုလုပ်ငန်းတွေမှာလည်းပါဝင်ပတ်သက်နေတယ်လို့သိရပါတယ်လက်ရှိစက်တင်ဘာလ24ရက်နေ့ကပဲအဲ့ဒီစစ်တပ်ဒေါက်တိုင်ကမ်မောဇာအုပ်စုကအောင်ကိုဝင့်ပိုင်ဆိုင်တဲ့ Brighter Energy Retail Company ကနေအချမ်းပတ်စကောင်စီလက်အောက်ခံထောက်ပို့တပ်တွေဖြစ်တဲ့မော်လမြိုင်နဲ့တထုံမှာရှိတဲ့အမှတ်915ထောက်ပို့တပ်တွေပြည်ဦးလင်းမန္တလေးနဲ့မကွေးကအမှတ်111တပ်တွေအပြင်နေပြီးတော့အမှတ်935တပ်နဲ့မင်္ဂလာတို့အမှတ်313ထောက်ပို့ရေးတပ်တွေကို73စီလီတာပေါင်း6သိန်းနီးပါတင်သွင်းပေးထားတယ်လို့သိရပါတယ်ဒါပြင်အဲ့ဒီကမ်မောဇာအုပ်စုရဲ့အောင်ကဝင်းပိုင်တဲ့ကမ်မောဇာဘဏ်ဟာလေစစ်ကောင်စီနဲ့စီးပွားရေးလုပ်ငန်းများစွာပူးပေါင်းဆောင်ရွက်နေတဲ့အထက်ကထင်သာမြင်သာအနေနဲ့ဆိုရင်စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကိုလက်ရှိ Digital ငွေကြေးနဲ့လစာပေးချေမှုတင်တာလုပ်ပိုင်ခွင့်ကိုလည်းရရှိထားတယ်လို့သိရပါတယ်။ဒါပြင်အဲ့ဒီအောင်ကဝင်းနဲ့ကမ်မောဇာအုပ်စုကအခုစက်တင်ဘာလအတွင်းမှာပဲရေဘေးအတွက်ဆိုပြီးမင်းအွန်လိုင်းကိုအလှူငွေခေါင်းစဉ်နဲ့ငွေကျပ်10ဘီလီယံထက်မနည်းပံ့ပိုးပေးထားတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲနောက်ဆုံးမှာတော့ကျွန်တော်တို့ကိုစီပြောထားတဲ့သတင်းလေးချက်လောက်ကြည့်အောင်နော်ကျုံမင်းမင်းပြောလင်းပြောစားလောက်ထားတဲ့ဟာကိုကိုစီရပြပြောထားဖြစ်ပါရဲ့နော်မင်းတို့ကြင်ညာဘူးလားမင်းတို့ကြင်ညာပေးဘူးလားအခုအတမလူကြီးကြီးလေအမတန်းစီထားတဲ့မင်းတို့ခွေးတွေကိုကြီးကြီးလိုက်လေဘယ်နှကောင်လဲဆိုတာအမစိတ်ပြောပနက်လက်မှာပြထားတယ်ပုံထဲမှာဟမ်ဒါလည်းပို့ပြောတာပဲလားဟုတ်လားဗီဒီယိုဖိုင်ကြည့်ကြည့်သေးလားရတယ်ခစ်တဲ့ခွေးနည်းတော့တွားကြည့်ဆိုပြီး Telegram ထဲမှာတွားကြည့်နော်ခွေးတွေကမပို့ဆောင်တော့တယ်အကုန်ရှိတယ်နော်မင်းတို့ကတခေါ်ကလူပြန်ဟစ်တယ်ပြောပြောပါလဲအောင်ပြောပြေးပဲစနာလားဘုဒ္ဓလင်ကနေဘုဒ္ဓလင်ကိုရောစခန်းကနေဒီထွက်တဲ့အချိန်တက်ကဒီလိုထွက်တဲ့အချိန်မှာဘလို့ဖြစ်ပြီးတော့နော်ဘလို့ဖြစ်ပြီးတော့ဒီစစ်ကြောင်းကိုဖျက်တိုက်ခံရတယ်ဒီဗရင်းပေါက်ကြမှုစောက်ကုန်းမကြလို့ဖျက်တိုက်ခံထိတာဗောဟုတ်တယ်မလားမင်းတို့ဘယ်လူမှမထောက်ခံတော့ဘူးလေမင်းတို့စစ်ကြောင်းတွေ့တာနဲ့ဘယ်နေရာမှာခွေးရောက်နေတယ်ဆိုတော့ပြည်သူကချက်ချင်းသတင်းပို့တာမပူနဲ့တိလာမင်းတို့ဘယ်ကောင်မှလက်မခံတော့ဘူးတိလာခွဲလို့ပြောတယ်နိုင်ငံလုံးမင်းတို့စစ်သားမြင်ခွဲလို့ပဲပြောတာတိလာမပူနဲ့နော်ပြောတင်းပေါက်ကြမှုတင်းပေါက်ကြလောက်ပါဆိုတော့တက်တွင်းမှာဘယ်ရည်ရှိရလားတော့တော့တက်တွင်းမှာလောက်ကောင်ရှိရလားဒါမှမဟုတ်ဒါမှမဟုတ်အဲ့ဒီရွာနဲ့ပတ်ပတ်လေတော့ခွဲရတင်းပေးရလားဆိုတော့ဒီလိုနှစ်ခုလုံးတွေ့ကြတယ်နှစ်ခုလုံးတွေ့ကြတယ်တိလာတက်တွင်းမှာလည်းတကယ်မလုံးမလွှဲတာလို့တိုက်နေရတဲ့စစ်သားတွေရဲတွေအများကြီးရှိတယ်အကြောင်းမျိုးကြောင့်မိသားစုကိုအကြက်ကင်ထားတယ်ပြီးလို့ရှိရင်အခြားအကြောင်းကိစ္စတွေကြောင့်เนาะထွက်လို့မရဘူးအဲ့လိုဟာမျိုးတွေကြတော့လုံးဝကိုစန့်ကျင်နေပြီဒါကြီးကမတရားပုံမှန်တိနေတဲ့စစ်သားတွေရဲတွေအဲ့လိုစစ်သားရဲတွေအများကြီးရှိတယ်အဲ့ဒါတွေကမင်းတို့ကိုခင်းပြက်ပြက်ကမ်းမှာသိလားအဲ့တော့တက်တွင်းကလည်းတည်ပေးတယ်အပြင်မှာလည်းမင်းတို့ခွေးစစ်ကြောင်းလူမမြင်အောင်တော့အကြံပေးလိုက်မယ်သိလားမင်းတို့တည်ပေါက်ကြမစေချင်ဘူးမလားအဲ့ဒါဆိုစစ်ကြောင်းထိုးရင်လေတီတူတယောက်မှမမြင်အောင်ကွာအဲ့ဒါငါမင်းတို့ချစ်လို့နော်တနာလို့တိတာမီးရောက်ကလေးကလဲကလဲနဲ့မှဟိုရောက်တန်းကုတ်တဲ့ရောက်နဲ့ပြောနေလို့တနာလို့တိတာအကြံပေးလိုက်တာနောက်ဆိုရင်မင်းတို့ခွေးတွေမင်းပထွေးပေါ့ကွာမင်းကငိုဘောမနေရတာဟိုစစ်ခွေးတွေဟုတ်တယ်မလားအေးမင်းဘောမနေမင်းခွေးတွေကိုလေမင်းမျက်နှာကောင်းရရင်နော်ပထွေးတို့နောက်တစ်ခါစစ်ကြောင်းထိုးလို့ရှိရင်တီတူတယောက်မှမမြင်အောင်သွားပေးပါလို့အဲ့လာမှတတိမပေါက်ကြမှာနှုတ်မဆိုရင်မင်းတို့ပြည်သူတယောက်မြင်တာနဲ့အဲ့ပြည်သူကခွေးတွေဗမာတွေ့ရဟဲ့ဆိုချက်ချင်းပြောတာရှင်းလားနော်ပြောတယ်ရပေါ့ပေါက်လို့ပေါက်လို့သူကဂျားနေဖြတ်တိုက်ကိုကျူတာပြီးတော့ဒီလိုတိုက်မယ်တိုက်ဖို့ကျူတာတဲ့အချိန်မှာဟိုလိုကဒီထွက်လာတဲ့စကြောင်းရဲ့အလစ်ငတ်ကိုစောက်ပြီးချိန်ကားကောင်းစောက်ပြီးတို့တာပြည်တွေတတ်တာနိုင်မဟုတ်မင်းတို့ကစကားငါစကားနှွှမ်းရပြောတယ်စစ်ကြောင်းတစ်ခုထိုးတယ်ဆိုတာစစ်ကြောင်းထိုးနေတဲ့အချိန်မှာအလစ်ငတ်ရရှိလားအလင်းငိုက်ရှိတာဒီကာလနော်ဒါတိုက်ခွက်ကာလဟိုအခြားကာလမဟုတ်ဘူးနော်စကားကိုကတ်မသွဲရရဟုတ်တယ်နော်တာမန်ကာလတွေမှာစစ်ကြောင်းထိုးထိုးနေရသွားနေကြပဲဘာမှကြည့်ကြိုက်တယ်မလို့ဒီလိုတော်လှန်ရေးကာလမှာစစ်ကြောင်းထိုးရင်အလင်းငိုက်ဆိုတာရှိလားပြီးတော့လမ်းလျှောက်ပြီးလေချူပြီးသွားလို့ရတာအိပ်ပျော်ပြီးသွားလို့ရတာဟမ်ပျော်ပါခုံပါပြီးသွားလို့ရတာသိလားစောက်သုံးမကြလို့ပြည်သူလက်မခံလို့ဖိချခံထိတာပြီးပါတယ်ဆိုတော့ဒါလေးတော့တွေ့ရတော့တတ်နေနေလေကိုယ့်ရဲ့ဒီလုံလုံရင်းလမ်းကြောင်းတွေပတင်းတွေ
ပေါက်ကြားမှုကြီးဖြစ်တာကိုသိထားဖို့လိုတယ်။အဲဒါတက်ခဲ့စစ်ကြောင်းသွားတဲ့အလားတဲ့ကိစ္စတွေကဒေသခံတွေကကိုယ်မကြိုက်တဲ့လူတွေကသတင်းပေးလိုက်ဖြစ်နိုင်။ Okay မင်းသိတယ်ငါပြောတယ်မလား ဟုတ်ပါတယ်လို့ဆိုမင်းတို့မကြိုက်တာမဟုတ်မင်းတို့ယွန်ယွန်နေတာတိလာမရတော့ဘူးပြည်သူမမြောင်သွားလို့ပြောတယ်ငါပြောတာပြည်သူမမြောင်သွားလို့မင်းပြည်သူတွေကိုသတင်းပေးလိုက်တိလာဟဲ့အောင်နွားငါပြောတာကြားလားအဲ့လိုသတင်းပေးတာဖြစ်နိုင်တဲ့အတွက်စစ်ကြောင်းကိုခုနကနည်းနည်းတော့မီးပရိယာတုံးဖို့လိုပြီးနေမှာစစ်ကြောင်းတွေကဒီလိုတုံးလို့ဒါမှစစ်ကြောင်းတွေလုပ်တယ်ဘလို့ဒီပြည်ကြောင်းပြပြင်တင်မယ်နောက်ကစစ်ကြောင်းတွေကပြန်ပြီးတော့ကောင်းတော့တော့ဟောအဲ့ကြောင်းပြန်ဝင်နေတဲ့ကောင်တွေဒါတင်တော့ဒါတော့မီးပြူအကောက်ဆွဲရအောင်နောက်ဆိုရင်ခင်ဗျားဒီလိုမျိုးပါပြီအထိကိမြင့်တာမျိုးတွေကတတ်မှာရှိနိုင်ကြချားရနော်ဒီကစစ်ကြောင်းထိုးရင်ဘလို့ထိုးတဲ့မင်းတို့ဟိုမှာပြောရတဲ့သူ့ကိုစစ်ဝီးစီးကိုခန့်လိုက်မင်းအောင်နိုင်နေတာသူ့ကိုခန့်လိုက်နော်သူကဟိုမှာအကောင့်ထဲကနေပြောနေတယ်အပြင်မထွက်ရဘူးသိလားနော်ဟိုစစ်တပ်ကိုထောက်ခံတာမဟုတ်ဒီကောင်ကစစ်တပ်ကိုကြောက်ထဲပြုတ်ကြအောင်နှုတ်ခုတ်ပြီးပေးတာဟမ်ဒီကောင်မျိုးတွေကတကယ်တတ်မတော်ဖြစ်စည်းတာဒီဘသူလဲသိရခန့်အဲ့လိုကောင်မျိုးတွေအဲ့ကောင်မျိုးတွေကစစ်တပ်ကိုမြောင်းထဲရအောင်လုပ်တာနော်ကြွားကြည့်လိုက်ဒီမှာဒီနေ့ရောအလောင်းလေးပါလေသွားမကောက်ဘူးလားလို့နော်ပုံထဲမှာပြရင်ဝင်နေဖြစ်မှာဆိုလို့တွေ့တယ်မလားနော်ငါ့ကိုဖျက်ချမှာဆိုလို့နော်ဘကိုးတိုင်းတာယာဝတီခိုင်ကမုံရေလောင်တမန်ဘေးမှာစစ်ခွေးဆက်နှက်ကောင်မတာပေါ်နေတယ်။ကြောင်မျိုးမင်းကိုသွားမကောက်တော့ဘူးလားလို့အော်တိုဘာလ3ရက်နေ့မှာဟောနော်ဒေအိုးဆင်းသွားတဲ့မင်းတို့စစ်ခွေးဆက်နှက်ကောင်အမဖီမောင်းထောင်တဲ့ကောင်ကထောင်ပလက်လန်တဲ့ကောင်ကလန်နေတယ်။ခွေးလောင်းနေညီလို့မကောက်လို့သွားရှင်းပေးပါလို့ဘလူးမမကောက်ဘဲပြစ်ထားလို့နော်တွေ့ကြည့်လို့ရှိရင်တရီကန်နဲ့ဝင်ကြည့်ခစ်တက်မှတော့တင်ထားနေတာမသိဘူးနော်ပုံနဲ့တကွတင်ပေးထားတဲ့သိလားတင်းတင်နေဆိုတာလေမင်းတို့လည်းမင်းတို့လိုရာဆွဲတင်တာပဲတော်လိုင်းဘက်အချမ်းလူတွေလည်းတော်လိုင်းဘက်လိုရာဆွဲတင်ကြမှာပဲဒါပေမဲ့လိုရာကိုပဲဆွဲတင်ခွင့်ရှိတယ်မဟုတ်တာကိုအဟုတ်လုပ်ပြီးတင်ခွင့်မရှိဘူးဒါပေမဲ့မင်းတို့ဘက်အချမ်းကတင်လိုက်ကြည့်တက်တဲ့တက်ကရဗီဒီယိုဖိုင်ရုပ်ပုံပါဖို့ဆိုတာအဝေးကြီးခုံကလုံးမှာထိုင်ပြီးငါစကားနွားရပြောချင်တယ်ပြောတယ်အဲ့ဒါတည်င်းနဲ့နော်ဒီဘက်တော်လိုင်းဘက်အချမ်းကတင်လိုက်အ ਨੇ ဆုံးတော့ဓာတ်ပုံတက်တည်ပါတယ်နော်Telegram အကောင့်ထပ်ဝင်ပြီး Telegram ထဲမှာ video file နဲ့တော့ကွေးပဏ္ဏကောင်တည်ရဆိုခွေးတွေပို့ဆိုပတ်ဆက်သိနေတဲ့ဒီ TikTok တို့sorry ကျွန်တော် Facebook တို့ YouTube တို့မှာချပြလို့မရတဲ့တွင်းထက်တန်ယုံပုံတွေ Telegram မှာအပြည့်စုံချပေးတယ်အဲ့တော့တစ်ဖက်ကအဲ့ဒါလို့ပွားတယ်သိလားเออဒါကတော့ကုစီရဲ့ဗီဒီယိုဖြစ်ပါเนาะအဲ့တော့ကုစီကတော့ဘလိုပဲဖြစ်ဖြစ်ပါเนาะခွေးတွေဟောင်းတိုင်းမှာမြဲတဲ့မောင်းပေးနေတယ်ဒါဒီခွေးမောင်းတောင်းဝင်ယူထားပါဗောเนาะအခုဆိုလည်းသတင်းတွေအများကြီးသူပြပြသွားပါဗောเนาะတကယ်အားအစသတင်းလည်းပါပါเนาะဟုတ်ကဲ့ဒီညအတွက်သတင်းကဒီလောက်ပဲဖြစ်ပါเนาะအစဆုံးကြည့်ပေးသူရောက်စတဲ့အချိန်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်မနေ့ဖြန်နေစပြီးတော့မနေ့၈နာရီခွေးည၈နာရီခွေးပုံမှန်ဗောเนาะသတင်းတွေကျွန်တော်တင်ဆက်ပေးတော့ပါမယ်เนาะခုရပိုင်းမှာတော့ညပိုင်းမှာကျွန်တော်သတင်းလေးတွေပုံမှန်မတင်ဆက်ခဲ့နိုင်ဘူးဗောเนาะအဲ့တော့ကျွန်တော်ရဲ့ဒီစက်ပစ္စည်းခက်ခဲလေးအကြောင်းလည်းဖြစ်ပါတယ်เนาะအဲ့တော့မနေ့ဖြန်နေစပြီးမှကျွန်တော်နေ့၈နိုင်ခွေည၈နိုင်ခွေပါเนาะတစ်ခါတည်းရမှာနေ့လယ်မှာသတင်းတွေလေးကျွန်တော်တင်ဆက်ပေးပါမယ်เนาะဟုတ်ကဲ့ချစ်စုသူရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲမင်းအောင်လိုင်ရဲ့စစ်ကပ်ဘေးရေဘေးမီးဘေးမုန်တိုင်းဘေးဘေးနဲ့ပေါ့မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ